မင်္ဂလာပါကျွန်တော်ပထမပိုင်းလေးတွေမှာဒီဗီယက်နမ်နိုင်ငံရဲ့လက်စတာစနစ်အကြောင်းကိုဒီဆွေးနွေးခဲ့တဲ့အတွက်ဒီကနေ့ကတော့ကျွန်တော်တို့သုံးနိုင်ငံပေါ့လေစီမံနိုင်ငံထိုင်းနိုင်ငံနဲ့ဗီယက်နမ်နိုင်ငံရဲ့လက်စတာစနစ်ကိုကျွန်တော်လေ့လာတော့တင်ပြတော့မှာဖြစ်ပါတယ်ဒီပထမဆုံးစီမံနိုင်ငံရဲ့လက်စတာစနစ်ကိုကျွန်တော်အနေနဲ့လေ့လာကြည့်အောင်စီမံနိုင်ငံမှာ1993နဲ့96မှာဒီ Seas of Reform ဆိုပြီးတော့ဒီမူဝါဒတွေတော်တော်များများအရေးကြီးတဲ့မူဝါဒတွေပြောင်းလဲသွားတယ်တွေ့ရပါတယ်93 96ကာလမှာပထမဆုံး reform လုပ်တာကပညာရေးဝန်ကြီးဌာနကို reform လုပ်တာပညာရေးဝန်ကြီးဌာနကိုဘက်ဒီလွတ်တော်မှာသူပြောလိုက်လဲဆိုတော့ဒီကွင်းကပဲပြောတာပါဒီနိုင်ငံတော်ဘက်ချက်ကိုတောင်းနေတဲ့ဌာနကနေပြီးတော့နိုင်ငံတော်ငွေချပေးတဲ့ဝန်ကြီးဌာနဖြစ်အောင်လုပ်ပါဆိုဒီမူအထုပဲချပေးတယ်ဝန်ကြီးဌာနကကျွန်တော်တို့ဒီ data grain ရနဲ့ចောင်းသားတွေကိုလက်ခံပြီးတော့ငွေချတဲ့ဝန်ကြီးဌာနဖြစ်သွားတော့ဗောဒီနေ့ဆိုတော့တော်တော်အောင်မြင်နေပါပြီအခုကတော့ကျွန်တော် head hand လို့ခေါ်တဲ့ခေါင်းဆောင်တစ်နိုင်ငံရေးခေါင်းဆောင်တစ်တွေကိုရှာဖွေရအောင်။အဲဒီမှာသူ့ရဲ့တာဒီစနုံးကိုသူ့ကြီးခံတယ်။ဒါကိစ္စနဲ့ခဏငါယူပြီးတော့ကိုချောက်တော်ကခဏတနစ်ပေါ်လေးဝန်ထမ်းလို့လည်းပြီးတော့မှဒီလိုမျိုးလေးလောက်သွားတာပေါ့လေ။နောက်တစ်ခုကကျွန်တော်တို့နေဆက်ဆက်တာကစစ်တွေ reform လုပ်တာ။ဘာပေါင်းတန်းဆိုရင်ပြပကွန်မြူနီတီရဲ့ဝန်ကြီးဟိုမန်နေဂျာဝန်ကြီးခန့်လိုက်တယ်။ Single Telecom ကို reform လုပ်သွားတာ။နေ့စကတော့ခဲ reform လုပ်ခဲ့အချိန်ကာလလေးပေါ့လေ1995ခုနှစ်မှာစီမံနိုင်ငံရဲ့စျေးကွက်ကိုလက်စစ်စျေးကွက်ကိုဆောက်ဖွင့်တဲ့ခါမှာဒီ EMA လို့ခေါ်တဲ့ Energy Market Authority ကိုလည်းသူဖွဲ့စည်းခဲ့တယ်နောက် Energy Market Committee ကိုတကယ်နဲ့ဖွဲ့စည်းလိုက်တာပေါ့မှန်တော့ဒီ regulatory EMA ကတော့ regulatory လုပ်ပြီးရဲ့ဒီ Energy Market Committee ကတော့ကျွန်တော် Sound Service လို့ပုံတည်ပြီးရပါတယ်နောက်တစ်ခုကအဲ့မှာဗာဒီသွားပြီးတော့တွေ့ရတယ်ဆိုတော့ contestable market နဲ့ non contestable market ဆိုတာဒီရှင်ပြန်ရောင်းလို့ရတဲ့ဈေးကွက်နဲ့ရှင်ပြန်မရောင်းခွင့်မပြုတဲ့ဈေးကွက်ဆိုပြီးနှစ်ခုခွဲလိုက်တာပေါ့ဥပမာတချို့ဒါဈေးကွက်နဲ့ပတ်သက်တဲ့ဝန်ကြီးဌာနနဲ့ဟိုဒီ yes can လို့ဆေးဝင်ပေါ့လေဒီလိုမျိုးမှာတော့ဒါရှင်ပြန်ရောင်းလို့မရဘဲနဲ့ဒီ comment စီဝိုင်းနဲ့ပတ်သက်တဲ့အဆောက်အဦဆုံးဆုံးတွေလုတ်ပုံရပါတယ်အဲ့တော့နှစ်ပိုင်းလေးခွဲသွားတာလည်းဒါတော့လေးလေးလာဒီမှာဗာလိတွေ့ရလဲဆိုတော့ဒီ power generation company ရဲ့ grid company ရဲ့နောက်တစ်ခါကျွန်တော်တို့ဒီ market ကိုခွဲလိုက်ပြီးတော့ဒီ contestable market ကို retail လက်လီရောင်းတဲ့လူတွေရလဲဆိုတော့ non contestable တို့ကို license ယူပြီးတော့လုပ်ရတယ်ပေါ့ဒါလေးတွေလည်းဟိုစုံစမ်းနေအောင်ပါတယ်အမှန်တော့ regulator နဲ့ operator ဆွဲအပိုင်းလေးတွေကိုဒါ authority ကနေပြီးတော့ control လုပ်ရတယ်ပေါ့လေဒါကျွန်တော်တို့ chairman chain မှာပေါ့လေ AHK ဆိုတာက survey လုပ်တဲ့အားဖြင့်ကျွန်တော်အတင်ပြထားတာပါဒီဟာလေးအကြီးကြီးအားဖြင့်ဟို strong evidence ပေါ့လေသူတို့ lesson တွေကြလေ့လာလေးတွေ့ရပါတယ်ဒါကြီးကသူတို့ရဲ့ဘာပေါ့ဘာကနေ chart flow chart နော် license ရတဲ့ company တွေနဲ့ generation company က contestable နဲ့ဒီ non contestable တော့ ocean market ကြီးကဒါရှင်းပြရောင်းနေစီပဲဒီနေရာမှာဗာလိထွက်တွေ့ရလဲဆိုတော့ကုမ္ပဏီရဲ့အများကြီးပဲ generation လုပ်တဲ့ကုမ္ပဏီကလည်းအများကြီး retail လုပ်တဲ့ကုမ္ပဏီကအများကြီးဆိုတော့ဒါတော်တော်လေးကိုထွန်းကားပြီးတော့ပြန်ဆိုင်တဲ့ကုမ္ပဏီကဟို account နဲ့ဆိုတဲ့ပုံစံတွေတွေ့ရတဲ့အခါကျတော့2003လောက်မှာဒီဈေးကွက်ကြီးကတော်တော်ကြီးဖြစ်ပြနေပါပြီအဲတော့ reform process တွေကဟို continuous နဲ့ဟို develop ဖြစ်နေတာလည်းကျွန်တော်တွေ့ပြရတာပေါ့လေဒါကျွန်တော် retail လုပ်တဲ့ကုမ္ပဏီဒီစကားလေးနှလုံးကိုတော့ကျွန်တော်သဘောချလို့သူက electricity ဆိုတာ naturally monopoly ဆိုတာသဘောတရားသူ့ရဲ့စီးပွားရေးသဘောတဘာဝအရာကသူကလက်မကြီးအုပ်ပြီးတော့နိုင်ငံတော်ကချုပ်ခံတဲ့သဘောကိုသူက ownership level မှာပဲထားလိုက်ပြီးတော့ regulatory နဲ့ ownership မှာထားပြီးတော့သူကဖြစ်လျှောက်ပြလိုက်တဲ့ဆိုရင်ဘူဝါဒလေးကအလုံးဒါအခြေခံ thinking လေးပေါ့နော်ဒါသဘောတဘာဝတော့သူကအစိုးရတရားပြီးတော့ monopoly လုပ်ထားတဲ့ဟာကို regulatory ပဲသူကပြန်ဆုပ်လိုက်ပြီးတော့ရှော့ပြီးလိုက်တယ်နိုင်ငံတကိုင်းမှာတော့တော်တော်လေးဟိုအောင်မြင်တဲ့ဟာကထိုင်းနိုင်ငံရဲ့ချက်တင်ရှိရတယ်ထိုင်းနိုင်ငံမှာလည်းအလားတူပဲဟိုမတိမင်းလေးပေါ့နော်သူတို့ကဘယ်လောက်မှလုပ်သွားလဲဆိုတော့ဒီ2000မှလုပ်သွားတယ်2000ဆိုတော့ကျွန်တော်တို့နိုင်ငံလည်းစမှုပြုလို့တူတူလုပ်တဲ့အချိန်လေးတွေပေါ့ဒါ energy aid ကိုသူကဟိုကစပြီးတော့ဥပဒေပြုလိုက်တယ်ဥပဒေပြုပြီးတော့
ဟိုပေါ့ ERC ဆိုတာ Energy Regulatory Commission ကိုသူကထူထောင်လိုက်တော့နော် Energy Regulatory Commission အားလည်းကျွန်တော်ကသူ့ရဲ့ structure လေးကိုကြည့်လိုက်တဲ့အခါကျတော့မိထဏရဲ့အပေါ်မှာ National Energy Policy Council ဆိုတာထိန်းထားတယ်မိထဏရဲ့အပေါ်မှာသူက Policy Council တစ်ခုနဲ့ထိန်းထားပြီးတော့ဒီ Private Market မှာကျတော့ Energy Regulatory Commission ဆိုပြီးဆက်ထုတ်ထားတယ်ဟောဒီ Urea ရဲ့ policy ပုံကျတော့နည်းနည်းလေးစင်ကုန်နဲ့မတူတာသူကနိုင်ငံကြီးတာလည်းပါတော့ခေါ့လေအဲ့တော့ဒီ cabinet level မှာ policy energy policy council ကိုထားပြီးတော့အပြင်မှာတော့ regulatory ဘီလောက်ထားပြီးပြည်ပါဒါသူရဲ့ policy ပုံမှာဒီမှာလေးကျွန်တော်တို့ generation transmission distribution မှာ ecret ကနိုင်ငံတော်ပိုင်ပေါ့လေတချင်တော့နိုင်ငံတော်ပိုင်နဲ့အခုကတော့ဟိုကျွန်တော်ထင်တယ်ဒါ private company သဘောမျိုးကိုနိုင်ငံတော်ကနေပြီးတော့ပိုင်တဲ့ဒီ civil society company ကို 2% နဲ့ရှိတော့ generation မှာတော့သူကလောက်ဖြစ်ပြန်ခိုင်းထားလေးဆိုတော့ 46% ခိုင်းထားပြီးတော့ retail မှာတော့ 2% နဲ့ခိုင်းထား private ကိုတော့ဖွင့်ပေးလိုက်တာမျိုးလေဒါတော်တော်လေးနေလာစရာကောင်းပါလေဒီနေရာမှာနောက်တစ်ချက်ကျွန်တော်နေနေတာ share လုပ်ချင်တာတက်ကတူ Thai National Grid Project ကိုတက်ကတူရာနေဒါဥဆောင်တဲ့တက်ကတူ Kansas University ဆိုတာ Bangkok ကသူကဥဆောင်ပြီးတော့ Janet တက်ကူ12ခုကနေပေါင်းလို့ကြာတက်ကူရဲမို့ခေချစ်ခုလုံးတော့ဒီပေပါလေးကိုကျွန်တော်ကောင်းလို့နောက်ပိုင်းမှာတခါတည်တံ့တော့ထပ်ပြပါမယ်နောက်ကဖင်နောင်တချီလောက်ဗီနမာကလည်းအပြိုင်ဆိုင်မှာအားရဟာကြာကောင်းတာစင်ကူနဲ့ထိုင်းနဲ့ဗီယက်နမ်နဲ့ကအပြိုင်ဆိုင် Great Classic ကလည်းကိုပေါင်းလို့ကြာတဲ့အခါမှာဟိုသူအချိန်ကားလာလည်းမတင်မီဘူးစီဝိုင်းကြီးကလည်းကျွန်တော်ဒီနေ့မြင်တွေ့နေရသလိုအကောင်မောင်းတန်နဲ့ဒီ8000အရှာမှာအာဆီယံဒေသမှာတော့ပူဆောင်နေတယ်ဆိုအရေးဖြစ်လာကြပါပြီ။ဖီနမဒီ1994မှာအထီးကကျွန်တော်တို့ကဝန်ကြီးဌာနရှိခဲ့ပုံရတယ်။ဟို Ministry of Energy ဆိုပြီးတော့ဒီလိုလေးတောက်ထားပါတော့။ဒါပေမဲ့2006မှာကျတော့ Ministry of Energy မရှိတော့ဘူးနဲ့ Venus Electricity Group ဆိုပြီးတောက်လိုက်တယ်။အဲ့တော့ဒါ2006မှာဒီ Communist နိုင်ငံဖြစ်တော့ Communist CYE နိုင်ငံဖြစ်တဲ့ VNND 2006 ठी ကိုဝန်ကြီးဌာနရှိပြီးတော့2006နောက်ပိုင်းမှာ Venus Electricity Group ဆိုတာပြောင်းလာပြီးတော့ One Member Limited Liable Company Owned by State ဆိုတာပါကွာလေးဆိုဝန်ကြီးဌာနနဲ့ဟို State Owned Company ပါကွာလေးဆိုတော့ State Owned Company က Budget လို့ညာသူ Investment လို့ညာချင်းဝင်ဆိုနိုင်ငံကချင်းလို့ရတယ်ဒီ Investment ကိုအခြားဘက်နဲ့ချင်းလို့ရတယ် Investor Pick ကိုလုပ်ရတယ် PN ရရှိတယ်ကုမ္ပဏီဥပဒေအောက်မှာသူကလိုက်နာရတာဖြစ်ပြီးတော့အရှုံးမြတ်ဒီဒီစစ်စစ်မှတ်တမ်းတွေဒါတွေအားလုံးကသူကဒီ private company တစ်ခုကဲ့သို့ပဲ BK flow ရတာဖြစ်တဲ့အတွက်ဒီမိထဏကလို့တော့ budget ကိုအလကားရပြီးတော့ပြန်ပြီးဆက်ဆံမလုပ်ဘူးဆိုပုံမှာမဟုတ်တဲ့အားကိုပြောင်းသွားတယ်နော်ဒီ budget ကတော့ကျွန်တော်ဒီပြန်ဆက်ဆံမလုပ်ဘူးသုံးပြီးတော့ဒါပြီးသွားတော့ state owned company ကြတော့ချိထားရလို့ရှိတာပြန်ဆက်ဒါ VN 2006မှာပေါ်လာတယ်2004မှာသူရဲ့လက်ရှိဥပဒေလေးဒါပေါ်လာတယ်ဒီလက်ရှိဥပဒေအရသူကစင်ကဲစင်ကဲပြောင်းသွားတာပေါ့လေအမှ2004ကျောင်း2006ကဖြစ်သွားတာပေါ့လေဥပဒေကိုအရင်ပြုတယ်ဒီမှာကျွန်တော်တို့မှလည်း2014ဥပဒေရှိပြီမယ်ဒီနေ့ထိကတော့ကျွန်တော်တို့ဒါဥပဒေကိုသူတို့နဲ့ရှင်းပြန်ပြီးလုပ်နိုင်တဲ့သဘောလေးမရှိတော့ကျွန်တော်နောက်တစ်ပိုင်းကျမှဒါလေးကိုဆွေးနွေးပါမယ်ဒီဥပဒေနဲ့မှအဓိကပါလဲဆိုတော့ဘုန်းကြီးကရင်းနှီးမြှုပ်နှံမှုနဲ့လက်စွပ်ကိုဖွင့်ဖို့ဆိုတော့သူကတက်ကထားလိုက်တာဒါကြောင့်ကျွန်တော်တို့ private company နဲ့ပြောင်းသွားတယ်ပြီးတဲ့နောက်မှာသူကလက်စွပ်ကိုယူဖွင့်ပေးတယ်private company လည်းဖွင့်ပြီးဒါဥရင်းနဲ့ကျွန်တော်လုပ်ရတဲ့ကချစ်ဆက်ထားတဲ့ပုံစံဆိုတော့နောက်တစ်ခုကလည်းဤပညာပိုင်းမှာကျွန်တော်ပါဠိတော်တွေ့ရတယ်ဆိုတော့ကျွန်တော်နိုင်ငံမှာငါ KPL ကိုအခုဆွဲဖို့အတွက်ကိုဟိုလုံးချက်ခံရတော့ပေါ့လေဒါတော်တော်လေးလဲကြာခဲ့ပြီပေါ့သူတို့က1990ထဲငါ KPL ဆွဲထားပြီအခုဆိုနှစ်လိုင်းအောင်ရှိပြီပေါ့လေငါ KPL နှစ်လိုင်းဆွဲထားပြီဒါဆိုတော့အာအာတင်ွယ်ရပါလို့ကျွန်တော်ဘာမှဒီမှာ2230 KPL နဲ့ဒီမှာနှစ်ပေါင်းကြာခဲ့ပြီဖန်ရကိမလဲကကျွန်တော် implace ဖြစ်တည်ဘူးပေါ့နော်။နောက် Venusstar ရဲ့ reform မှာဒီဒီ prototype ရေးထားတဲ့ပြပါလေးကကျွန်တော် complete ပြီးတော့ဒါလေးတင်ပြပါမယ်။ဒီမှာဂုံ25ခုရှိတယ်။ဂုံ25ခုကသူကဒီ generation လုပ်တဲ့ဂုံတွေ retail လုပ်တဲ့ဂုံတွေ wholesale လုပ်တဲ့ဂုံတွေကိုဒီ mother ဂုံကြီးအောက်မှာ25ခုထားတဲ့ခါကျတော့communist နဲ့ပဲနိုင်ငံတော်ကနေပြီးပံ့ပိုးထားတယ်သို့တော့တိကျတိကျရည်တည်ရတယ်တိကျတိကျဈေးကွက်စီဝိုင်းပုံစံနဲ့မှာဝင်ရောက်ရှင်ပြန်ရတယ်ဆိုတော့တောင်းလေးခွဲထုတ်ပြန်တယ်ရတယ်ဒါတော်တော်လေးတော့လိမ့်လာစရာပေါ့လေဒီမှာတစ်ခါ
generation generation mind ကို generation mind မှာဥပမာဆိုလို့ power engineering counseling ကိုသူတက်တာတော့ဖြစ်တယ်ဟုတ် generation in counseling နေနောက်တစ်ခုကဒီ joystock corporation ဆိုတာဒီဟိုဘယ်ခေါ်လဲ stock market တခုလိုပဲသူတို့ဒါ classic တွေလုံးချလုံးကြရလေးတွေ့ရပါတယ်ဒါတော့သူတို့ road map ပြီးပေါ့နော်အခုအချိန်ကတော့ transitional state မှာ2017ပေါ့လေ competitive retail market ဆိုတာဒီအချိန်မှာတော့ကျွန်တော်ထင်တယ် private sector ကိုတော်တော်ကြီးကိုဖွင့်ပေးမယ်သဘောရှိတယ်ဒီဘက်ကတော့ state owned company ကို private sector ကလေးလက်ချင်ပြီးတာပေါ့လက်ချင်ပြီးလို့အရှင်ရပြီဆိုရင်ဒီ state owned company တွေကလည်း private company တွေနဲ့ joint venture လုပ်မယ်သူလွှတ်ပေးလိုက်တော့မယ်သဘောရှိတော့ဟိုဒီနေ့ကျွန်တော်ရောက်နေတာ2020မှာက state fund လောက်ထားတဲ့ state owned company တွေဒီ private market ကလေးသူလက်ချင်ပြီးတာဖြစ်တော်ရင်းဆိုတာလေးတွေ့ရတယ်ထာသူရဲ့စီးဆိုတော့ဖောင်းလို့ပါလေ။ဒါ2004မှာခုနကကျွန်တော်တင်ပြခဲ့တယ်ဆို2004မှာဥပဒေပြဋ္ဌာန်းတယ်။ဒါအတော်ဒီဖွဲ့ဆိုတောင်းလျှောက်လုပ်သွားရတယ်ပါလေ။ဒီမှာဒီဒါကြီးကကျွန်တော်တို့ wholesale marketing ပေါ့နော်။သူတို့မှလည်း contestable နဲ့ non contestable ခွဲထားတယ်။ non contestable ကဒါနိုင်ငံတော်အတွက်အရေးကြီးတဲ့အပိုင်းတွေကိုဒါရှင်းပြရအောင်မရဘူး။သူတိကျဟို subsidy ခေါ်တော့ပေါ့တက်ညာတဲ့လူဒီဘက်ကတော့တော့ဥပမာတော့ဒါကျန်ကျန်အောင်ကျန်ရေပေါ်ကြတော့ပေါ့လေဒီမှာဒီစကလင်းလေးကိုကျွန်တော်တပေါ်ချလို့ day ahead market ဆိုတာ stock market လို့ပဲဘာနဲ့ပြန်ပေါ့မယ်လဲစစ်တာအားရဲ့ unit 0ကိုတရက်ကျူပြီးတော့ရောင်းချပေါ်ကြတော့ပေါ့ဒီနေ့ကျွန်တော်တို့ပေါ့တဲ့ဈေးကဘာနဲ့ပြန်လက်စစ်တာရောင်းချတော့တကယ်လို့ stock exchange တခုလို့လေ့ကျင့်ပေးထားအဲ့နေ့စဉ်နေ့စဉ်လက်စစ်တာအစီအပြောင်းနေဟိုးစစ်လေပဲမှာရီတေးလေပဲမှာတော့မပြောင်းဘူးအဲ့ကုမ္ပဏီတွေကမိမိအမြတ်ဆုံးကိုဟိုးစစ်ပုံမှာပဲကျွန်တော်တို့တန်ရဆက်ပြရတာပေါ့လေဒါသူဗီနေရဲ့ enlightening trust ဆိုတာဒီသဘောချလို့ကျွန်တော်တို့ဗီနေရဲ့ဒါ national company mother company ရဲ့ enlightening trust ဆိုတာ theme စေဖို့သူတို့ဒီဒါပြည်သူတွေရဲ့ယုံကြည်မှုကိုမြင်မာတဲ့ယုံကြည်မှုကိုဒါဂုဏ်ယူနေတဲ့သဘောလေးကိုဒါတင်ထားတော့ကျွန်တော်နိုင်ငံလေးenlightening trust လို့အပေါ်လေးဆက်စုံချင်တာလေညအောင်လို့ထင်တာပေါ့လေ။ဒါဒီအပိုင်းလေးကတော့ကျွန်တော်နောက်ဒီပိုင်းမှာဒီမြန်မာလက်စစ်တာဆိုတော့ဒီအချံပြပြဒီမတိုင်းမှာကျွန်တော်ဟိုအားလေးတစ်ခုဒီနှဲစစ် VN Julia ရဲ့တက်ကို slide လေးကိုကျွန်တော်နည်းနည်းလေး brief လေးဆက် share လုပ်ပေးပါမယ်။ဒါ Julian Tech ကို12ခုအုပ်ဆောင်တော့ဗာလိရဲ့တွားတွေ့ရဒီနေ့ကျွန်တော်ကြုံရတယ်ဒီနိပညာပိုင်းဆိုင်ရာလေးနိပညာပိုင်းဆိုင်ရာလေးတက်ကို12ခုအတောင်းယူတော့ဝိညာဟာဒီတက်ကလို့နိပညာနဲ့ပတ်သက်လို့စိတ်ပူစရာမလိုအခုလို့ကျွန်တော်တို့မျိုးမျိုးပြောင်းနေတဲ့တိုင်ပေါ်ရောက်သွားလိုက်တိုင်ပေါ်အောက်ချလိုက်တခါအခုနောက်လို့ပေါ့နော်ဟိုပြည်သူတွေရဲ့အတန်လေးပေါ့အခြေလက်ဟိုမြို့ငယ်မြို့ကြီးပြောင်းလိုက်နောက်တခါနောက်မြို့တစ်ခါထပ်ပြောင်းလိုက်ဟိုမဖြစ်အောင်သူကတက်ကို12ခုတခုအုပ်ဆောင်ပြီးတော့ research လုပ်သွားတယ် research for real လုပ်သွားတယ်ဒါအစိုးရ agency တွေနဲ့ academic တွေကဒါပါသွားတော့ဒီမှာအကုန်လုံးပါတယ်ဒီဒီ cricket technology လုပ်သွားတယ်ဒါကျွန်တော်စစ်တင်လို့ဇာတ်ရပေါ့ဒါ data set နိုင်ကြီးသူ data set နိုင်ကြီးလည်းနမူနာစောက်ပြသွားတယ်နောက်တစ်ခါပြည်နယ်နဲ့အတိုင်း16ခုလောက်မှာသူတို့ဒါအခြား data center လေးတွေပေါ့နော်ဒီဟာလေးကတော့ကျွန်တော်သင်တယ်ဒီပညာပိုင်းတော့ဒီအတူတူသင်တာပေါ့လေဒီဝန်ကြီးဌာနတွေကဒီမြန်မာလာတဲ့နိပညာဟို complex ဖြစ်တဲ့နိပညာတွေကိုသူတို့အနေနဲ့ technology ရာနေပြီးဟိုပုံကြီးပြီးတော့တက်ကူဆက်ခေါ်ရပြီးတော့ဝိုင်းခုပြတဲ့ဟာလေးပါ။ဒါကျွန်တော်တို့အခုနေပြည်တော်မှာလုပ်တဲ့ခါမှာဒီပြဿနာရေးသွားထိတာပေါ့။ဒီလိုမျိုးဟိုဒီ architecture property idea architecture ကိုကျွန်တော်တို့ဘယ်လိုမှရှင်းပြလို့မရဘူး။လောကခံရတစ်သိစုံဝင်တဲ့နေတာဒါလည်းကိုခက်တာပေါ့လေ။ဒါဂျူလီယန်မှာလုပ်သွားတဲ့ဟာလေးကိုကျွန်တော်ဘုံနာနေနဲ့ဟိုဒါတင်ပြတာပါ။ဒါ user database ကတက်တာပေါ့လေကျွန်တော်ဒီနေ့ဒါတင်ပြချင်တာမြန်မာနိုင်ငံမှာလည်းဒီလိုဟာလေးတွေကတော့လေ့လာတင်တဲ့အတူတူတင်တဲ့ဒီလိုကျွန်တော်နမူနာပြပြီးတော့ဆွေးနွေးသွားခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်မြန်မာ engineer တွေနဲ့တကွာလက်ရှိမူဌာနကိုဝိုင်းဝန်းပြီးတော့အကြံဉာဏ်ပေးခြင်းတဲ့လူတွေလေ့လာခြင်းတဲ့လူတွေကိုယ်ကြီးပူးပေါင်းခြင်းတဲ့လူတွေကအခုလိုပဲကျွန်တော်တို့ဒီနိုင်ငံတကာရဲ့ဥပဒေတွေဒေတာတွင်းရဲ့အလားတူနိုင်ငံတွေရဲ့လုပ်ပုံကံလေးကိုလေ့လာပြီးတော့ဝိုင်းဝန်းဆွေးနွေးကြပါလို့ဒီတိုင်းဒီကုန်းချုပ်ပါတယ်ကျေးဇူးပါ